မင်္ဂလာပါဒီခေါက်မှာတော့မဆက်ကိုခဏခဏသွားပြီးတော့မဆက်သွားတတ်တဲ့ကိုကိုဦးတို့အတွက် live format ရှင်းနေတဲ့ပုံဖြစ်ပါတယ်ရှင်းနာမည်ကကိုလာပြီးညိုပြညက်ရီဒါမို့ရဲ့မဆက်ရှင်းမော်နော်ရှင်းနာမည်ကတေးရကိုက်စားတဲ့တေးဆိုတော့ကောင်းမြတ်ဆန်တဲ့နားထောင်ကြည့်အောင်နော်တီလုံးတန်တာတော့ကိုင်စာရေရေးနေကြအဲတရှင်တီလုံးတန်နေပုံစံမျိုးပါလားပါပါပါညောင်းလိုက်တာကွာအကျော်တွေတက်တာတကယ်ပဲဆိုတယ်မဆက်မီရဲပါတယ်ပါတယ်မဆက်တခုကိုသွားနှိမ့်ခဲ့ရင်ကောင်းမလားကွယ်ဟုတ်ပြီပါပါခန္ဓာကိုအလိုလိုက်ရင်နဲ့ခေါင်းမော့ရင်ကော့အကျော်သွားလျှော့စုကွယ်ဟောအရသမားဆိုတော့လေအရသမားအကြိုက်တရှင်ရေးတယ်အခုမာဆက်သွားချင်တော့မာဆက်သွားတဲ့တရှင်ကိုနော်အကြောင်းပြချက်ရေးပြောစားပြောပြီးရေးထားတယ်ယောင်းလိုက်တာတတတာဒါအင်ထိုလေးဟုတ်ပြီဒါပါလေညောင်းတာကိုလက်ဖြန်နေလောက်စစ်ခနဲ့ကြိုက်တယ်လည်းလည်းလာမပြေလာခွေဘလူပဲနှိမ့်နေစင်ကြီးအဲဟုတ်ပြီကောင်းခါချီလက်ကြောတက်လို့လက်ပြင်းပြနာသောပါခွေအေးကောင်းခါချီလက်ကြောတက်လွန်းလို့လက်ပြင်းပြနာသောပါခွေဟုတ်ပြီခွေရတော့နော်ဒါမာဆက်သွားတဲ့လူငယ်လေးခွေပေါ့ဟာလားဒီရှင်းတဲ့ပုတ်ဘက်ကင်းပြီးရဲ့ဟာလားဒီတဲ့ချင်းတော့ပဲကြည့်ပြီမာစကိုသူချီတက်မယ်ကိုလာပြီးရုပ်ပြခရိုင်ခရိုင်လေးပါတော့ာသူအပိတဲ့ပိတ်သက်ရှိတယ်ခေါင်းလောင်းတော့အောက်ကိုအောက်ကိုခေါင်းငိုင်းဆိုင်နေတာမာစကိုသူချီတက်မယ်ကိုလာပြီးရုပ်ပြညည်ရေပကွက်ကွက်လက်စီမွေးဆော့ဆောင်တော့ခွေဒီနော်ကွက်ကွက်လက်စီမွေးဆော့ဆောင်တော့ခွေတော့နောက်ပိုင်းလာမလဲဟာဒါ intro အာဒါဒုတိယပိုင်းလာပဲညောင်းလိုက်ညောင်းလိုက်တော့ကွာအချိုးရိတတာတကယ်ပဲဆိုနေအဲဒါဆိုနေရမယ်နော်ညောင်းလိုက်တော့တကယ်မာဆက်တစ်ခုသွားကအနှိမ့်ခိုင်ကောင်းမလားရဲ့ဟုတ်ပြီအဲဒါနုသားတော့ညူပြညက်ရဲ့နောက်တစ်ခုကဒီရှင်ရောက်ရဲ့စိတ်ဖောက်ဖောက်လာတယ်မာဆက်ကငါတို့သွားမယ်အနှိမ့်ခန်းကိုကူလာခဲ့မယ်ကူလာပင်ညူပြညက်ရဲ့မဲလက်နှမလေးစိစေးပြီးစောက်တော့ဟုတ်ပြီအပြည့်ပလန်လေးလာမောက်ရလာကွယ်ဘလူနှိမ့်နဲ့အစဉ်ပြေးတယ်ဟုတ်ပြီဟုတ်ပြီခေါင်းခါရှိလက်အကျော်တွေတက်လို့ခက်ပြင်းလေးစော်ပါကွယ်အပြူရမြနုရင်ထူးရှည်နင်းကကိုအားသိန်းကခံပါမယ်တငယ်ရင်းတို့ရဲ့အားလုံးစင်ပြေးအားလုံးအသိပြေးကွယ်ဒီရှင်းတဲ့ပုတ်ဘက်ကင်ပြီးရမဆက်တူရှိတတ်မယ်ကုလာပြီးညူပြညက်ရဲ့အဲဟုတ်ပြီဘဝကွက်လေးလက်စိရေမွေးဆော့ဆောင်တော့ကွယ်အော်ဆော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 တော့ဒါတက်စနေတဲ့အဲမဆက်ကိုတူရှိတတ်မယ်ကိုလာပြီးညူပြမြက်ရဲ့ကွက်ကွက်လက်စေးရေမွေးဆော့ဆောင်တော့ကွယ်အော်ဒီလိုဒီလိုအဲဒီလိုနဲ့ဒီရှင်လေးပေါ့နော်ဒါဒီဒီလိုမျိုးမဆက်ရှင်းကိုမှကြိုက်တဲ့ပေါ်ပေါ်ရရှိတယ်ဆိုရင်ဒါ live ပေါ်မှာဘယ်လိုရှာမလဲဆိုတော့ဒီလိုလေးရှာလိုက်ပါမာဆက်ရှင်းဆိုပြီးတော့ရိုက်ရှာလိုက်ပါကြမာဆက်ရှင်းဆိုပြီးတော့ရိုက်ရှာလိုက်ရေဒါတိစုကွန်မြူနစ်တန်ရဲ့မာဆက်ရှင်းကြားလာမှာဖြစ်ပါတယ်။တွားရောက်အားပေးလို့ရပါတယ်ခင်ဗျ။နောက်ပြီးတော့ခုမှကြည့်လဲဆိုတွေ့ပါမယ်။ Bye bye bye